မင်္ဂလာပါကျွန်တော်ခုဖျားပေးမယ့်လေ့ကျင့်ခန်းလေးရကြတော့လမ်းစဉ်ပုံကိုထုတ်ခွန်နေကြရင်ကျွန်တော်တို့ဒီပုံလေးတွေစီရပါတော့ဥပမာလမ်းစဉ်ပုံတစ်ပုံကို4-6ပုံမှာဘယ်နှပုံစီမလဲเนาะ A4 ပုံမှာဘယ်နှပုံစီမလဲစသဖြင့်ပေါ့ပုံစီရဲ့လုပ်ငန်းလေးကိုကျွန်တော်ဖျားပေးမှာဖြစ်တယ်အဲ့အတွက်ကိုကျွန်တော်တို့ဒီ Photoshop ထဲမှာ File New ဆိုတဲ့နေရာမှာစာရွက်အသစ်တစ်ရွက်ကိုခေါ်ထားပေးရပါမယ်အဲ့တော့ keyboard ကခေါ်ကြတယ်ဆိုရင် control key ရဲ့ n ရဲ့တွဲနှိပ်လို့ရပါတယ် new အခုကျွန်တော် 4-6 ပုံမှာလုပ်ပြပါမယ် 4-6 resolution ကကျွန်တော်တို့300နဲ့ပဲထားပြီးပြင်တာဖြစ်တဲ့အတွက်ဒီနေရာမှာလည်း300ပဲဖြစ်ရပါမယ်ပြီးရင် okay နေမယ်အဲ့ဒါဆိုတော့ကျွန်တော်ဒီမှာစာရွက်အလွတ်တွေပေါ့နော် 4-6 size စာရွက်အလွတ်တွေကိုကျွန်တော်ရလာမယ်အမဒီပုံလေးကိုကျွန်တော်တို့စီမယ်ပေါ့နော်ဒီ password ပုံလေးကိုကျွန်တော်စီမယ်အမဒီတပုံနဲ့ဒီတပုံဒီနှစ်ပုံကိုကျွန်တော်တို့ force ပုံမှာစီမယ်ဆိုတော့အဲ့နှစ်ပုံကျွန်တော်တို့ force ထဲကိုဆက်ထည့်လိုက်မယ်အဲ့ဆိုသူဒီအဲ့နေရာကိုရောက်လာပြီဆိုရင် keyboard က enter key ခေါက်မယ်တစ်ချက်နှစ်ချက်နှစ်ချက်ခေါက်လိုက်လို့ရှိရင်ပုံလေးနှစ်ပုံရောက်လာလိမ့်မယ် okay ဒါကျွန်တော်တို့ဒီ computer ထဲမှာရှိတဲ့ပုံကိုကျွန်တော် Photoshop ထဲဆက်ထည့်လိုက်တာဆက်ထည့်တဲ့နေရာမှာသူက4-6စာရွက်ကိုကျွန်တော်အသင့်ခေါ်ထားဖြစ်တဲ့အတွက်အဲ4-6ပုံသူကတန်းရောက်သွားတာအဲ့ဒါကကျွန်တော်ဒီ CC version မှာပဲလွတ်လွတ်မှာเนาะ iPhone ပုံစံလေးက CS3 version မှာအဲ့လိုအလုပ်မလုပ်ပါဘူး CS3 version ကျတော့သူက Photoshop ထဲကိုပုံထည့်လိုက်ပြီဆိုရင် Photoshop ထဲပဲရောက်သွားမှာเนาะ4-6ကိုကျွန်တော်တို့ခေါ်ထားရင်ဆိုရင်လည်း4-6ကတက်တက်ပဲရှိနေမှာဆိုတော့အဲ့ဒီဟာကိုတစ်ခါထပ်ပြီးတော့မှအဲ့ဓာတ်ပုံတွေကျွန်တော်တို့နှိပ်ပြီးတော့အဲ့ force တွေပြင်ပြန်ဆွဲထည့်ရမှာဓာတ်ပုံကြီးစီအဲ့လိုမျိုးလေးအဲ့တော့ CC version အတားကျကျအတားကျကျတော့သူကဒီ force တွေကိုသူကအဲ့ဓာတ်ပုံတွေကတန်းရောက်သွားတယ်နော်တန်းရောက်သွားတယ် enter ခောက်ပြီးလိုက်ရုံပဲ enter ခောက်လိုက်လို့ရှိရင်ဒီမှာ color နှစ်ပုံဆိုရင်နှစ်ချက်ခောက်မယ်အဲ့ခါကျရင်သူကဒီနေရာမှာပုံလေးနှစ်ခုရောက်လာလိမ့်မယ် okay ပြီးသွားလို့ရှိရင်ကျွန်တော်ဒီမှာဒီပုံလေးကိုဒီပုံလေးဆက်တင်လိုက်မယ်တခါဒီပုံလေးကိုလည်းဒီအောင်နာလေးလောက်ကပ်ပြီးတော့ထားလိုက်မယ်ဆိုတော့ဒီက password ပုံဒီကြားထဲမှာခြံခဲ့မဲ့အဖြူပေါ့နော်ကွာဝေးလေးကိုခန့်မှန်းပြီးထားလိုက်ရုံပဲပြီးသွားရင်ဒီနေရာမှာ auto select မှာအမှန်ကြီးပေးထားတယ် layer မှာလည်းပေးထားတယ် show transform လည်းပေးထားတယ်ဆိုတော့ဒီလွတ်တဲ့နေရာလေးနှိပ်ပြီးတော့ကျွန်တော်ဒီလိုလေးပုံနှစ်ပုံကို select ပေးလိုက်တဘောပြောချင်တာဒီမှာ layer မှာကျွန်တော်ကအမှ BB ဆိုတဲ့ layer ရှိရဲ့ AA ဆိုတဲ့ layer ရှိရဲ့အဲ့ဒါကိုကျွန်တော်ကနှစ်ခုလုံးပေါ့နော် control key ဖိပြီးတော့မှနောက်တစ်ခုထပ်နေလို့လေးရတယ်အဲ့လိုမလုပ်ချင်ဘူးကျွန်တော်ကဒီစာရွက်ပုံမှာပဲတခါတည်းဒီလိုနှိပ်ပြီးတော့အလွယ်ပေါ့နော်နှိပ်ပြီးတော့လွတ်တဲ့နေရာနဲ့နှိပ်ပြီးတော့လို့ရှိရင်အဲ့နှစ်ခုပေါင်းအောင်တွားအုပ်လိုက်အုပ်လိုက်လို့ရှိရင် layer နှစ်ခုလုံးဆက်လက်ဝင်သွားလိမ့်မယ်အဲ့ကဲ၅ပုံရှိရဲ့ဆိုရင်ဒီလိုအကုန်လုံးပေါင်းအောင်အုပ်လိုက်အဲ့ဒါဆိုရင်တွား၅ပုံအကုန်လုံးဆက်လက်ဝင်သွားလိမ့်မယ်ဆက်လက်ဝင်သွားပြီဆိုရင်ကျွန်တော်တို့ဘာလုပ်မလဲဆိုတော့ဒီခါ keyboard က alt key နော် alt key alt ဆိုတဲ့ key ဖိထားပြီးတော့ပုံပေါ်မှာနော်ဆက်လက်ပေးထားတဲ့ပုံရဲ့ဒီနေရာဖြစ်ဖြစ်ဒီနေရာဖြစ်ဖြစ်ကြိုက်တဲ့တနေရာဟော alt key ဖိထားမှာနော် alt key ဖိထားပုံလေးပေါ်များတင်များနှစ်ထပ်ဖြစ်လာလိမ့်မယ်အဲ့ခါကျရင်နှိပ်လိုက်နှိပ်ပြီးတော့ဆွဲသွားလိုက်အဲဆိုရင်ပုံလေးပွားလာလိမ့်မယ်ဆွဲတဲ့နေရာမှာသူကအပေါ်အောက်တွေရွှေ့သွားနိုင်တယ်အဲ့လိုမရွှေ့ဘူးတော့ကျွန်တော်တို့ဆွဲပြီးတော့မှဘာထက်လို့ရမလဲဆိုတော့ keyboard က shift ဆိုတဲ့ key ကိုထပ်ပြီးလိုက် shift ဆိုတဲ့ key ကိုထပ်ပြီးလိုက်အဲဆိုရင်ဆွဲတဲ့နေရာမှာတော့အပေါ်တွေအောက်တွေမရှိတော့ဘူးနဲ့တန်းနဲ့ရွှေ့သွားတယ်တန်းနဲ့ထွက်လာအဲ့လိုလေတန်းနဲ့ထွက်လာပြီဆိုရင်တော့ mouse ကိုအရင်ဆုံးလွှတ်ပေးရမယ် mouse ကိုလွှတ်ပြီးတော့မှဘယ်ဘက်လက်က keyboard ဖိထားတဲ့ shift နဲ့ order ကိုလွှတ်လိုက်အဲဆိုဒီနေရာမှာ AA copy ရယ် BB copy ရယ်ဆိုပြီးတော့ဒီမှာ copy နှစ်ခုပွားလာလိမ့်မယ်အဲ့ပုံစံတိုင်းပဲနောက်ထပ်ထပ်ပွားမယ်အော်ဒါကြီးဖိမယ်နှိပ်မယ်ဆွဲမယ်တန်းတန်းနဲ့ကြာဖို့အတွက် shift key ထပ်ဖိရမယ်ပြီးရင် mouse ကိုလွတ်မယ် keyboard ကိုလွတ်မယ်ဆိုတော့ဒီနေရာမှာဒီနှစ်ခုရဲ့ကြားအကွာအဝေးပေါ့နော်နှစ်ခုရဲ့ကြားအကွာအဝေးကညီချင်းလည်းညီမယ်မညီချင်းလည်းမညီဘူးနော်မညီဘူးဆိုရင်ကျွန်တော်ဘာလုပ်ရလဲဆိုတော့ဒီအပေါ်သုံးပုံဆက်လက်ပေးအပေါ်သုံးပုံရဲ့ကြားအကွာအဝေးအလေတက်တယ်ပေါ့နော်ညီချင်းလားအဲ့ဆိုဒီနေရာမှာကျွန်တော်ဒီ center ရှိတယ်နော် horizontal center ဆိုရှိတယ်အဲ့ horizontal center လေးတစ်ချက်နှိပ်အကယ်၍ကဒီလိုမျိုးလေးပေါ့ဆွဲတဲ့နေရာမှာခုနတည်းမျိုးလေးဖြစ်သွားတယ်ဆိုတော့ဒီနေရာမှာဒါကြီးရကျဲတယ်ဒါကျင်းတယ်အဲ့လိုမျိုးဆိုရင်ဒီပုံ
ท้องหน้าปงเนี่ยเลดเดียวดีบงท่าจังนะอาสมที่หาลิวสลับไปสลับไปบริฮอร์ซอนุสันดาลีไปอาสมตัวเลดเดียวหนีบอ่ะนะอะไรเลยนะอากว่าจังหวะซีซีเอฟอาเซียนจังหวะตัวอาตาจังก็ชีดีเลยชีดีสำหรับชีดีเลยสำหรับดิลูกกูสลับไปที่อะไรเช่นเนาะอาตากีพีเองพีเซอร์เท่าไรเดย์พีดันเนจาวูดอชิพีที่ไหนไอ้เช่นมาจังหวะทัศเซอร์เท่าไรเดย์เซอร์ตัวลูกเช่นเดียวมาเมียวจีจีเลยอะไรมาเป็นอย่างนี้เนี่ยปอนี่นะ 0.130 อินช์เอาปอนอะไรมาเนี่ยเอาปอนอะไรมาเนี่ย 0.130 อินช์สวัสดีฮะช้ากว่าเวทมาอะไรมาได้ในอะไรพี่อาบีเสียดีมาไอ้ฟังก์ชันมาเปล่าเนาะสวัสดีเสียดีมาไอ้ฟังก์ชันมาเปล่าส่วนจันทร์เราสวยเนี่ยมาเจวาร์มิวรีอุ้มมาดิลเจวาร์บ่อันนี้เจวาร์มิวรีพี่นายเนี่ยพี่ผมยาวเลยวะเนาะไอ้ข้าจะเราจันทร์เราแต่ข้าดีดมองปอดมองสลับเปลี่ยนไป horizontal สันดาลีเปลี่ยนอยู่อ่าดมอสเลเปียนบีฮอร์เรซอนัสแอนดาลิวีอัลลูลิลูบีอามาซีซีฟาชินยาตัวอัตาจักอัลลูชีสัตว์ทะเลแดนเนี่ยตัวไต่ดาวเราหยอกตัวอีสัตว์ตัวหนีบีเลยเปียบีเลยอัลลูมิสว่ากูรู้จันเนี่ยเนี่ยยาวิสันน์นั่นลุชาลิลูยาบ่เนาะสำหรับกูจะขัดแทบอยู่จันเราที่ต้มบงต้มบงสิอยู่จันเราว่าลูเดียกูชอบบงลุชนะไอ้ดอกกูจันเราที่ฮาลิวแต่ขาไอ้ชอบบงสเลแทบบีนะสเลแทบบีออเดกีพีเมอากูเซมดีดีขาจาระอากูเซบีแต่ในใจวุฒิเราก็เช็คผิดเท่านั้นอากุศลพี่มาสก์ก็รู้แล้วไหมกี่บอกรู้แล้วยากอาสมิตัวปงลีอาดีบอดจะโตโมโตโมชาวบงนะกำลังลีดก็ชาวบงสวัสดีสันนับปงตะการสลับเปลี่ยนไปพี่ดีเทลเทล่ะเลดเดอร์กูเทล่ะเลดเดอร์มหุ่นเลยเป็นอย่างพี่บอกว่าท่าลุยยาวเนาะในสังวันเลยพัฒนาไม่ชีพเลยตัวปงเท่าเดียกหายใจดีโฟสิกับอภิมหูเลยแต่ปงเท่าเดียมาอภิมชีด้วยพามาบีไปพัฒนาจะจำไม่ชีนะโอเคถ้าสมัยดีฮักโฟสิบอกมาปัสสาวะปงสันนับปงสียาวเนาะตัวแต่ช่วงตัวตู้ฟังก์ชันนี่ตัวมีรูเอชันนี่ตัวมีรูมาปงสีเอลงเงินสีนี่ชีนะอัลเวอร์กูสีลุยยาได้หายชีไอ้นี่เนี่ยจันโอ้เบียวปีลุยาแต่แม่มาเบียวอุสราก้าจันโอ้ว่าแมนยูเอลูด้าแมนยูเอลูด้าส่วนอุมาจันโอ้ว่าหน้าบงเท่าเช่นไรยาเลยต้องบงเท่าเช่นไรยาเลี้ยบงเท่าเช่นไรยาไอ้อะไรมือดีที่ปงสีเดียปงเซียอาตาจักอาลูแต่ช่วยจันโอ้ตัวฟุตซีบอมาตัวไทยสันนบงไอ้อะไรมืออะไรมือลูบเลยลุยาเนาะยามีเนี่ยลุยเลยแต่แม่ไอ้เรื่องที่จันโอ้ประเด็นนี้แหละแต่มาบีอาร์เลยลูกดีเลยชิวเนี่ยผู้ชิวเดียวเนาะแต่แม่พี่เราตัวทว่าเราลูกชิ้นเลยอุมาสันนบุญสันนบุญปาลาร์เลยอัลลูมิวิชิอาบ่เนาะจันทร์เราจะเอาอัลลูมาโมโหคัสเตอร์มาตัวลูกอัจฉริยะมุดีเลยอุมาตัวเล็บบุญเป็นลูกอัดเดชอบบุญเป็นลูกอัดเดสันนบุญเราลูกอัดเดทั้งหมดชิบุญเราลูกอัดเดเข้าไปเนาะไอ้ข้าจะมีจันทร์เราจันทร์เราว่าแฟนชิ้นเนี่ยตัวมันสนนะเซมบีโร่ไอ้เด็กกูจันทร์เราไซนิมาตัวตัวไม่มาเลยดีปงเดียวไปลูกจ้าละออเดกีพีบีโร่ปาลาร์เดအဲ့လိုမျိုးအော်ဒါကြီးဖြစ်ပြီးတော့ပွားတယ်အော်ဒါကြီးဖြစ်ပြီးတော့ပွားတယ်အဲ့လိုမျိုးလေးပဲလုပ်ကြတာအဲ့ဆိုလုံနေကြလူရောအဲဘာမှမခက်ခဲဘူးလွယ်လွယ်လေးပဲအဲ့ဒါကြတော့နော်ဆော်ဒါလေးကအခုကျွန်တော် force ပုံမှာလိုင်းစင်ပုံ12ပုံစီပြတာ12ပုံမှာတော့တရားကို6ပုံလုံးနဲ့ကျွန်တော်စီပြတာအဲ့ဆိုကိုကြိုက်တယ်လို့လွတ်တက်မယ်လို့ထင်တယ်နော်အဓိကလွယ်လွယ်လေးပဲပုံလေးကို force တစ်ထည့်ထည့်ပွားလို့ရှိရင်အဲ့ဓပုံပုံတော့အော်ဒါကြီးဖြစ်တပုံလေးကိုနှိပ်ပြီးတော့ဆွဲသွားပုံလေးပွားလာလိမ့်မယ်တန်းနဲ့ထွက်ဖို့အတွက်ကိုဆိုရင်ကျွန်တော် shift key ကိုထပ်ဖြိပြီးဆွဲထားရတော့ဗောနော်ဆွဲသွားလိုက်အဲ့တိုင်းပဲကျွန်တော်တို့လိုချင်တဲ့ပုံတွေဆက်လက်ပြီး order key ဖြိထပ်ဆွဲအဲ့အဲ့လိုမျိုးလေးဗောနော်အဓိကပွားချင်တယ်ဆိုရင် order key ဖြိရတယ်ပြီးဆွဲရတယ်တန်းနဲ့ထွက်ဖို့အတွက်ကကျွန်တော် shift ကိုဖြိရတယ်အဲ့အဲ့လိုလေးအဲ့ဒါနဲ့ force ပုံမှာဆက်နေပုံစီရဲ့ဟာကိုရမယ်လို့ထင်နော် okay တခါထပ်ပြီးတော့ကျွန်တော်အဲ e4 ပုံမှာတခါကျရင်တော့ passport ပုံတွေကဟိုကြောင်ဖွင့်ချိန်လို့ပါအောင်ဆိုမှ passport ပုံတွေကတော့အများကြီးကူရတဲ့ခါမျိုးရှိလေအဲအဲ့လိုမျိုးရှိတဲ့ခါကျတော့ကျွန်တော်က force နဲ့စီမယ်ဆိုရင်လည်းရတယ်ဒါမှမဟုတ် e4 ပုံမှာတခါတယ်အပြည့်စီချင်တယ်ဆိုရင်လည်းစီလို့ရတယ်လေဆိုတော့ e4 ပုံမှာကျွန်တော်တို့စီမယ်ဆိုရင်ဘယ်လိုလုပ်ရမလဲဆိုတော့ပြပေးမယ်ဆိုတော့အခုကျွန်တော်တို့စာရွက်ကို new ပေါ့နော်စာရွက်အသစ်တစ်ခုခေါ်မယ်အဲ့တော့ e4 ရဲ့ site ကိုကျွန်တော်ဒီနေရာမှာ document type ဆိုတဲ့နေရာမှာ international paper ပေါ့နော် international paper မှာကျွန်တော်အာ A4 ကိုရွေးထားပါနော်အကယ်၍ကျွန်တော်အဲလုံနေကြလူရကြတော့ဒါ international paper ရွေးစီရမလို့ A4 လာရွေးစီရမလို့ဘာလဲဆိုတော့သူဒီနေရာမှာဒီနေရာမှာ cast ခုနဒီ custom လို့ပေါ်နေနော် custom လို့ပေါ်နေဒီမှာ sorry ကျွန်တော်ပြန်ပြမယ်နော်အဲ့ဒါခုနမသိတဲ့လူများကကျွန်တော် international paper မှာ A4 ရွေးပြလိုက်ရုံပဲအဲ့ဒါဆိုသူဒီနေရာမှာ site ကအော်တိုပေါ်တယ် resolution 3ရပြန်ပြီး okay ပြလိုက်ရုံပဲ
อะไรจ้ะเนาะแต่โมไม่ติดเลยดูจะจ้าเราเซ็นบีเลยไม่ติดเองวะเนาะอะไรไม่รู้เลยอ่ะก็เดี๋ยวช่วยจ้าเราแต่โมตีบิดาอีฟูยาไซโคออโตตีบิดาตีเรื่องนี้จันทร์ที่นี่มาเว้ยมาตัวเสด็จมาเนี่ยชาวเชียร์สุรบีเนี่ยเสด็จมาชาวกูตงสุรบีเนี่ยสุดที่นี่มันยูเนี่ยก็จะเราตีท้าวยูเนี่ยมาอินเชพินิบุรุลวะเนาะตัวเลมานเนี่ยอาตงบิดาไอ้ตัวเวดแต่โมดีอีฟูยาเวดแต่โมดีเสด็จมาเนี่ยชาวเชียร์ไฮแต่โมว่าเสด็จมาชาวกูตงปีโอเคเนี่ยอ่ะส่วนอีฟูสายตัวยานาเลยไหมดีข้าจะโน้ตเดบุ้งจะรอคนไหนอ่ะบ่นะส่วนคนไหนอ่ะซีบีอ่ะไหมแต่ยาไหนอ่ะต้องอย่างเลียอ่ะเราถ้าเลี้ยวคอนโทรลพีวีเราก็เล่นในปีอ่ะมาคอนโทรลพีวีเราจะใช้สิ่งนี้ไลน์ในวันนั้นอารมณ์ชายอีกดีก็เล่นในส่วนคนไหนอ่ะเนาะอ่ะดีบุ้งดีฟูสีบุ้งเสร็จเลยอ่ะอีอีสุบุรียาวนานเลยอันดับเขาเดนนัดเช่าต้องจะเลี้ยจะมาจะชาวเช่าคนเช่าปงดีอารมณ์คนบ่งคนบ่งเพื่อเดือดดินยามาอันนั้นคนเช่าเขาเลือกเช่นเลียคนคุลีดูแลเลยไหมโอเคอาราส่วนจันทร์ว่าดีเอาดับบ่งดีดาวน์ดีทามีดับบ่งดีดาวน์ดีทามีครับนะอารมณ์เนี่ยเลยเช่าไปจีเลยไหมดาวน์ทารีเนี่ยมาตายดาวน์มุกับผู้เนี่ยเลยกีบุกับเอรูกีดีเชียเลยมีอะไรเชียกีบุกับมีอะไรเชียเป็นยังช่วยมีอะไรสายเป็นยาชีเรียมยาลีเนเน่เนชั่นละต้องจะละเทเทถามอะไรสักกว่าเดบุ้งทุบเดียวเข้าใจเส้นนั้นทุบดับเพื่อจะดาวดากับวิทูลุชินพี่พ่อหลีดีเปียตอนนั้นเนี่ยชีนิมิวชีไอ้ดูกันเนาะเทเรเนเน่เทบิลมาซีบีมานะสุดท้ายเนี่ยกูเดบุ้งยินดีไปจันทร์ตีนไอ้ดาบบ่เดบุ้งดีไปจันทร์เดบุ้งนะปีจันทร์ว่าอากงนู้นสลับบีมาครับอ่ะเปลี่ยนนี่ในชาเลยในบิโลอกลงออกตัวมั้ยสละดีเลียวจิมาซนเลียคนคูลงมาสละဝင်ตัวไปอ่ะเราพาเลยอ่ะซอดีปอมาดี adjustment หลุดได้คีย์ดิโตออกมาเนาะดีอโปญี่มาอโปญี่มั้ยซออโปตะชะอ่ะซอดีออกกะหาดิอกลงอโปปิดเด็ดตัวไปปี horizontal center ตะชะปิดตัวไปอ่ะซอบ่มาขับปูยังเหลือเลยเนาะโอเคถ้าซอยินจันเราเนี่ยปုံนี้เนี่ยอโปมาตะแทนเนี่ยဖြစ်ตัวไปตันสีตัวยันเหลือตัวนะสวัสดีฮะกูเลียคนกูลงสลับไปทาเลยไอ้เฉยมาออเดอร์กี้ผิดมั้ยปิงနှိပ်ပြီးတော့ဆွဲมาอ่ะกูตะแดนเนี่ยไม่ตั๋วตองชิมยောက်ชิเพียงเนี่ยอะเราตะแดนเนี่ยจ่าผู้ส่วน shift กูแทบผิดทานะ shift กูผิดทาปิงมาสกอลอาร์ดิเนียมาตะเฉ็ดជីมั้ยส่วนဒီအကွာဝေးလေးနဲ့ဒီအကွာဝေးလေးကနည်းနည်းလေးဒါလေးကကျင်းတယ်ဒါလေးကကျဲတယ်ပေါ့နော်အဲဆိုသူအပေါ်နည်းနည်းလေးပြန်တင်လိုက်โอเคအားမျိုးရမယ်ပြီးတော့ရင်အကုန်လုံးကိုဆက်လက်ပြန်ပြီးတစ်ခါထပ်ပြီးတော့အောက်ဘက်ကိုဆွဲချလိုက်ပြီးမတ်စကိုလွတ်ကီးဘုတ်လွတ်ရအောင်နော်အဲဆို၄ပုံရှိသွားပြီ6ပုံနော်အဲဆို6ပုံရမယ်အဲ့ဒါလူခုနှစ်ယောက်ကိုကျွန်တော်တို့ကဒီ force ပေါ်မှာစီပြီးတော့တယောက်ချင်းတယောက်ချင်းတာမျိုးတွေနည်းနည်းစီလုပ်ပြီးတော့မှထုတ်စရာမလိုလေ A4 ကတခါလဲစီလိုက်စီပြီးတော့လို့ရှိရင် A4 နဲ့တခါလဲတန်းထုတ်လို့လို့ရှိရင်ပိုးတော့ဆင်ပြေးရယ်နော်အကြေတခြားဒီနေရာမှာပေါ့နော်အဲဒီထထဲ့ဖို့ရှိသေးတယ်ဆိုပါစို့ဒီပုံလေးထထဲ့ခြင်းလေဆိုရင်လည်းဒီအောက်မှာထထဲ့လို့ရတယ်ပြီးရင်အတက်ခေါက်အဲ့လိုလေပြီးရင်ပွားလိုက်မယ်ပေါ့ကိုလိုလိုအပ်တဲ့အတိုင်းပေါ့နော်ဆိုတော့ဒါဆိုင်ရွက်ဘယ်လိုပြောလဲဆိုင်ရွက်မပုတ်ဘူးပေါ့နော်ကိုဆိုင်ရွက်ဝစ်မဖြစ်ဘူးပေါ့အဲ့လိုမျိုးလေးโอเคဒီနေရာမှာ5ပုံပဲရှိသေးတယ်အဲ့တပုံထပ်ထုတ်လို့ရသေးတယ်အဲတပုံထည့်မယ်ဆိုရင်ရနိုင်လားမရနိုင်လားကိုထည့်ကြည့်ပေါ့နော်ထည့်ကြည့်လို့ရလဲရပေါ့မရဘူးဆိုမရဘူးပေါ့ကျွန်တော်ဒီတပုံဒီနေရာမှာထည့်မှာထည့်ကျင်တယ်ဆိုတော့ဒီတိုင်းအရှိလက်တော့ထည့်လို့မရတော့လေဒါကိုကန့်လန့်လက်ကန့်လန့်လုပ်လိုက်ပြီးတော့မှထည့်လို့ရမှာဆိုတော့အခုဒါလေးရဒီလိုလေးဖြစ်နေတယ်ဆိုရင်ဒီမှာ transform လေးရှိရဲ့အဲ transform လေးကိုနှိပ်ဒါမှမဟုတ်ရင်ဘာလုပ်လို့ရလဲဆိုတော့ keyboard က control key ရဲ့ t ရဲ့တွဲနေလို့ရ control t တွဲနေလို့ရှိရင်ဒါမျိုးလေးပုံမယ်အဲ့တော့မှဒီဟာဒီပုံလေး right click ထား rotate 90 degree ဆိုတာရှိရဲ့နော်clockwise ဆိုရလေအားလေးတစ်ချက်နေမယ်နေလိုက်ရှင်ပုံလေးဒီလိုလေးဒီဇောင်းလေးဖြစ်သွားလိမ့်မယ်အဲဆိုတော့ထည့်လို့မရတော့အတွက်မရတော့ဆိုဒီမှာကျွန်တော်မထည့်ဖို့နေရာလည်းမရှိတော့ဒီကအပေါ်အကွာဝေးကြီးအကုန်လုံးကလည်းကွတိကွကြဖြစ်နေပြီเนา
กวดิเพียนเอวีออดีอาฮาลิจาโรดิลูมิไม่ยารอเนาะอาจจะได้อยู่คีย์บอร์ดกับเอสเกย์ ESC เนาะคีย์บอร์ดเบเบทที่สมมาESC ตัวกีชีเอสเกย์กูนี่เอสเกย์เดียวดีบงขณะมีลมพัดทะเลเลยอะทำหมดทะเลลุบเลยเลยอะเนาะสักกูจะโน้ตเข้ามาดีอะงาบงไม่ยามเลยบ่เนาะอาจจะชอบบงดูอัดเดสมีเนาะน่าจะบงจะโน้ตช้าสายตะคุณจะเท่าบ่อะไรไม่รู้โอเคดีปงว่าจะรอดีปงว่าจะรอดีปงว่าปงดีเดี๋ยวใส่เนเน่ชีอะจะโน้ตพิจารณาเดี๋ยวมาว่า1.1.3สุดเลยใส่ชีเลยแล้วที่กำลังจะรอ1.52ก่อนนะตัวเนเน่ชีอะพี่เดี๋ยวปงว่าจะมางาปงมาเซ็นนะอะไรรู้ดิส่วนถ้าคุณจะโน้ตพิจารณาเลยสร A4 ปงมาปงดีเดี๋ยว C บีรอทำไมส่วนดีลูกปงนั้นนายซีลูยานะที่กำลังจะโน้ตดีเนี่ยมาดีฮาร์ดีปงนะ adjustment ลูกเดียดีกี่เดียวตรงเดียวปุ๊บจะกำลังจะโน้ตพิจารณาพี่ตัวละเห็นนะโอเคดาส่วนนี้ดาคูจะเนาะนักคูเปียบยาวเลย4ปมมาปงสีได้ A4 ปมมาปงสีได้เนาะ adjustment ดูดีกี่ลิลิต้องทำแบบส่วนเนาะปงลิลิสีอันนี้มาปูรอเมียนเซนไปรอเลือกกุ้งสีดาวตัวอย่างมาพิจารณาเนาะโอเคเจอดีป่ะ